မင်္ဂလာပါရှင်ကချင်တည်တင်းဌာန KNG ရဲ့မတ်လ17ရက်နေ့မနက်ခင်းတည်တင်းတွေကိုတင်ဆက်ပေးပါတော့မယ်ဒီမနက်ကြားမဲ့တည်တင်းတွေကတော့မုံကောင်းမြို့နယ်နှက်ရင်ရက်ွက်မှာကြောက်တူတဲ့ကိစ္စကို Facebook ပေါ်တင်တယ်လို့ဆိုပြီးနှက်ရင်ရက်ွက်မှာနေထိုင်တဲ့အမျိုးသားတယောက်ကိုပြည်သူ့စစ်အဖွဲ့ကရိုက်နှက်ပြီးဖမ်းဆီးသွားပါတယ်ကချင်ပြည်နယ်ပမောမြို့ Robert Sessions ခန်းကဖမ်းဆီးခံထားရတဲ့အမှုတော်ဆရာတပါအပါဝင်စစ်ဆောင်မျိုးသား18ယောက်ပြန်လွတ်လာတာမရှိသေးဘူးလို့သိရပါတယ်ကချင်လူလက်ရေးတပ်မတော် KIA ကထိုးစစ်အရှိန်မြင့်ပြီးကချင်ပြည်နယ်ထဲကစစ်ကောင်စစ်တပ်စခန်းတွေကိုတိုက်ခိုက်နေရ3ရက်အတွင်းစခန်းပေါင်း20ကျော်သိမ်းပိုက်နိုင်ပြီဖြစ်ပါတယ်စားတဲ့တည်တင်းကိုကျွန်မဘူးဘူးနဲ့အတူအမိုးကနေတင်ဆက်ပေးပါမယ်မိုးကောင်းမြို့နယ်နိုင်ရင်ရက်ကွက်မှာကြောက်တူးတဲ့ကိစ္စကို Facebook ပေါ်တင်တယ်လို့ဆိုပြီးတော့နိုင်ရင်ရက်ကွက်မှာနေထိုင်တဲ့အမျိုးသားတယောက်ကိုပြည်သူ့စစ်အဖွဲ့ကရိုက်နှက်ပြီးဖမ်းဆီးသွားတယ်လို့ဒီရကန်နေကပြောပါတယ်မနေ့ကနေ့လယ်တနာရီလောက်မှာပြည်သူ့စစ်ခေါင်းဆောင်ဦးမောင်ရီနဲ့အဖွဲ့ဟာနိုင်ရင်ရက်ကွက်မှာနေထိုင်တဲ့မိုးကောင်းဒီရကန်တယောက်လူမျိုးအသက်30နှစ်ကျော်အရွယ်အမျိုးသားတဦးရဲ့နေအိမ်ထဲတိဝင်ရောက်လာပြီးတော့ကြောက်တူးတဲ့ကိစ္စလိုင်းပေါ်တင်တယ်လို့ဆိုကနေအိမ်ရှိမှတင်ခေါင်းကွဲအောင်ရိုက်နှက်နေလို့ဇနီးဖြစ်သူတွားရောက်တားခဲ့ပေမဲ့ဇနီးတဲ့ကလည်းပြည်သူ့စစ်အဖွဲ့တွေကမြောင်းတဲ့တွန်းချခဲ့ပြီးတော့အမျိုးသားဖြစ်သူကိုဖမ်းသွားတာလို့နိုင်ရင်ရွာခန့်တွေကပြောပါတယ်မိုးကောင်းမြို့ပေါ်ရက်ကွက်ဖြစ်တဲ့နိုင်ရင်ရက်ကွက်ကမူလာတန်းကျောင်းတစ်ကျောင်းနဲ့ရွာမြေတချို့မှာဒီလာဆန်းပိုင်းကစပြီးတော့ညနေတကောင်မှာကြောက်စိမ့်ခိုးတူးတာတွေရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ။ကိုက်ပွဲကြောင့်ဝိုင်းမော်မြို့နဲ့မြစ်နားဘက်တွာလန်းတွေပိတ်ချပြီးအောင်မြင့်တင့်အောင်မြင့်နှစ်နဲ့ရွှေရောင်ပြည်အနီးတစ်ဝိုက်ကကျေးရွာဒေသခံပြည်သူတစ်ထောင်ကျော်ထွက်လို့မရပဲပိတ်မိနေတယ်လို့အောင်မြင့်တင့်ဒေသခံတယောက်ကပြောပါတယ်။ကိုက်ပွဲကြောင့်ရွှေရောင်ပြည်ရွာဒေသခံပြည်သူတစ်ထောင်ကျော်အောင်မြင့်တင့်ကျေးရွာမှာထွက်ပြေးနေပြီးတော့အဲဒီကနေတဆင့်ပြန်လည်ထွက်ဖို့လမ်းမရှိတာကြောင့်မိမိနေအိမ်ထဲမှာပဲပုံအောင်နေကြရတယ်လို့သိရပါတယ်။ပြီးခဲ့တဲ့မတ်လ9ရက်နေ့မှာတော့အောင်မြင့်တရာရီစစ်ဆောင်စခန်းကစစ်ဆောင်ပြည်သူတွေနဲ့ဒေသခံတို့ကိုခေါ်ထုတ်နိုင်ခဲ့ပေမဲ့ပိမိနေသေးတဲ့သူတွေလည်းရှိတယ်လို့သိရပါတယ်။လက်ရှိပိမိနေသူတွေထဲကအောင်မြင့်နဲ့ဒေသခံအယောက်600ကျော်လောက်ကအောင်မြင့်နဲ့ဘုံကြီးကျောင်းမှာခိုးလုံနေကြတာဖြစ်ပြီးလက်ရှိချိန်ထိထွက်ခွင့်မရသေးဘူးလို့သိရပါတယ်။အဲ့ဒီစစ်ဆောင်ပြည်သူတွေထဲမှာကိုဝင်ဆောင်မိခင်တွေကလေးတငယ်တက်ကြီးရွေအိုတွေပါတဲ့အပြင်လက်ရှိနာမကျန်းသူတွေများလာနေပြီးတော့ဆေးဝါးအခက်ခဲတွေလည်းကြုံနေရတယ်လို့သိရပါတယ်ကချင်ပြည်နယ်ဗမော်မြို့ရောဘတ်စစ်ဆောင်စခန်းကဖမ်းဆီးခံထားတဲ့အမှုတော်ဆရာတပါအပါဝင်စစ်ဆောင်မြို့သား18ယောက်ကိုစစ်ကောင်စီတပ်ကမင်းညာအထိပြန်လွတ်ပေးတာမရှိသေးဘူးလို့စစ်ဆောင်စခန်းနဲ့နှီးဆက်သူတွေကပြောပါတယ်အဲ့ဒီစစ်ဆောင်18ယောက်ကိုစစ်တပ်ကမလ9ရက်ည12နာရီဝန်းကျင်လောက်မှာအင်စီက2စီးစစ်ကား2စီးနဲ့ရောဘတ်စစ်ဆောင်စခန်းကဝင်းတကားကိုရိုက်ချိုးဝင်ရောက်လာပြီးတော့အကြောင်းမဲ့ဖမ်းဆီးသွားတာဖြစ်ပြီးလက်ရှိစကားခအမှတ်27မှာထိန်းသိမ်းထားတယ်လို့သိရပါတယ်မလ9ရက်နေ့ကစလို့မြစ်ကြီးနားဘမော်လမ်းတစ်လျှောက်စစ်ကောင်စီတပ်စခန်းတွေကို KIA KPD ရဲ့ပူးပေါင်းတပ်တွေဘက်ကစခန်းတွေချစ်စင်ရေလှုပ်ဆောင်နေပြီးတော့စစ်တပ်စခန်းအများပြားကိုလည်းတိုက်ခိုက်သိမ်းပိုက်လာတဲ့အချိန်ဘမော်မှာရှိတဲ့စစ်ကောင်စီတပ်တွေကလည်းမြို့ပတ်ပတ်လည်းနေနေညမနာတဲ့လက်နက်ကြီးတွေပြစ်ခတ်နေတဲ့အပြင်အရက်သားတွေကိုလည်းဆက်တိုက်ဖမ်းဆီးနေတာဖြစ်ပါတယ်ခင်ဗျာမတ်လ10ရက်ဂျနီဗာကူလာတမ်ကယုံမှာပြုလို့တဲ့တန်တမန်ရှင်းလင်းပွဲမှာ NUG လူအခွင့်ရေးဝန်ကြီးဦးအောင်မျိုးမြင့်ကအာနာတိန်စစ်ကောင်စီအတွက်လက်နက်ငွေကြေးထောက်ပံ့မှုကိုနိုင်ငံတကာကပြစ်မှတ်ချအရေးယူဖို့တောင်းဆိုခဲ့တယ်လို့မတ်လ10ရက်နေ့မှာပြည်တွင်းတည်င်းဌာနတွေမှာရေးသားဖော်ပြထားကြပါတယ်အဲ့ဒီတန်တမန်ရှင်းလင်းပွဲမှာ NUG လူခွင့်ရေးဝင်ကြီးဦးအောင်မျိုးမြင့်ကနိုင်ငံတကာတန်အမတ်တွေကိုမြန်မာနိုင်ငံအခြေအနေတွေနဲ့စစ်ကောင်စီရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုတင်ပြခဲ့ပြီးတော့စစ်ကောင်စီအတွက်လက်နက်ခင်းရက်နဲ့ငွေကြေးအပြင်နေကြောင်းတိုက်ခိုက်မှုတွေမလုပ်နိုင်အောင်နေရင်စီတင်သွင်းမှုကိုလည်းနိုင်ငံတကာကပါပိတ်ပင်အရေးယူဖို့တိုက်တွန်းခဲ့တယ်လို့သိရပါတယ်။တစ်ဖက်မှာလည်းစစ်ကောင်စီတွန်းလှန်နေတဲ့တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ NUG ကိုပန်တိုင်ရင်းနဲ့ဤပညာအကူအညီတွေလူသားဆန္ဒမှုအကူအညီတွေတိုက်ရိုက်ပေးအပ်ဖို့နဲ့လုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ်2669ပါတောင်းဆိုချက်တွေကိုလိုက်နာလာအောင်ဆက်ကြိုပမ်းပေးဖို့တောင်းဆိုခဲ့တယ်လို့ဒေတာသွင်းတင်ဌာနတွေရဲ့ဖော်ပြချက်အရသိရပါတယ်။ကချင်လူလက်ရေးတပ်မတော် KIA ကထိုးစစ်အရှိန်မြင့်ပြီးတော့ကချင်ပြည်နယ်ထဲကစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်နေတာ၃ရက်အတွင်းစခန်းပေါင်း20ကျော်သိမ်းပိုက်နိုင်ပြီဖြစ်ပါတယ်။ပြီးခဲ့တဲ့အပတ်ကစမြစ်ကြီးနားပေါ်မှာကားလမ်းမပေါ်မှာရှိတဲ့လိုက်စာအနီးတစ်ဝိုက်ကစစ်ကောင်စီတပ်စခန်းတွေကိုတပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့မလ10ရက်နေ့အထိ3ရက်အတွင်းစခန်းပေါင်း20ကျော်သိမ်းပိုက်ထားတဲ့အခြေအနေဖြစ်ပါတယ်။လက်ရှိ KIA သိမ်းပိုက်ထားနိုင်ပြီဖြစ်တဲ့စခန်းတွေကတော့လိုက်စာမျိုးကအနီးက
Kayabong Tescan, Bonribon Sekan Goni, Lu Buhagoni Bawimi, a Yibare, Nauta, Buha Tescan, Sekujo, Tainpa in Nangiraba. Tabian Pagan di Rabaga, Yabon Sayajo, Josa Taikani, Tamakan Sekongi Tescangule, Maniga Menegabe, Tainpa Labi Pipare, Lessi Pagan and Sombra won di Rabawe, Waimo Mune, Taipuri Sella Pientani Vido, Taipuja Pimini, a Pidurile Taunaji, Siniwa, Kamia. Kenji Aminakin Dino Nasin Kitayaraba, Tomorrow Teases in Old Nil Laningan is in a team in a Titan Sapini Apipare. This is in a patalo, we punch and pure rapipi. Data to impipia to Nepatalo to the impipo chinapipi. Kenji a Facebook Samuelarima signed up people Nadlo. Kenji didn't tana yen or so yard in the way. You turn season in a sound parable. Kenji a website Samuelapite, www.kuchinews.com at Timmy, we are passionate about it. Nasim Piki Jared, Jesus, the Marishin.